တွေအစမတန်မြင့်တက်နေတာကြောင့်တရင်ကျုပ်ကာလမာရာရန်ကုန်မြို့မှာရှိတဲ့တရင်ကျုပ်အလှဆင်ဖွဲ့ရာတွေနဲ့တရင်ကျုပ်ကတော့ခံပစ္စည်းအယောင်ဆိုင်တွေမှာအရင်လောက်အယောင်မတွက်ဘူးလို့ဒေသခံတွေစီကနေသိရပါတယ်။တရင်ကျုပ်ပွဲတော်အတွက်ကုန်ပစ္စည်းဈေးနှုန်းတွေဟာမနစ်ကဈေးနှုန်းနဲ့နှိုင်းယှဉ်ရင်နှစ်ဆခွဲနီးပါးဈေးမြင့်တက်လာတာကြောင့်ဈေးရောင်းချသူတွေရောဝယ်ယူသူတွေပါညှဉ်းညူနေကြရတဲ့အခြေအနေဖြစ်ပါတယ်။ဒီအကြောင်းတွေကိုဒီကနေ့စစ်အတွင်းကတရင်စကားများအစီအစဉ်ကနေတင်ဆက်ပေးပါမယ်ရှင်။မနက်ဖြန်မှာကြာရောက်မဲ့တရင်ကျိုလာပင်နေနီးကပ်လာတာနဲ့အမျှမြန်မာနိုင်ငံတဝန်းမှာပွဲတော်ကာလအတွက်ပြင်ဆင်မှုတွေနဲ့အလုပ်များနေကြပြီးနေအိမ်တွေနဲ့ဈေးဆိုင်တွေမှာရောင်းစုံမီးပုံတွေနဲ့လျှက်စင်ရောင်းစုံမီးတံတွေနဲ့အလှဆင်နေကြပါပြီ။ဒါအပြင်လာပင်ညမှာဖျားဈေးတွေနဲ့နေအိမ်တွေမှာမြမရိုးရာနဲ့ခင်မီရောင်းစုံမီးပုံစီမီခွက်တွေနဲ့ဖျောင်းတိုင်တွေမီထုံပူဇော်ခြင်းတွေကိုလည်းလှုပ်ဆောင်လေးရှိကြပါတယ်။တရင်ကျိုလာပင်နေဆိုရင်တိုင်းပြည်လုံးနီးပါးမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေဟာဖျားသွားတာတရင်ကျိုပွဲတော်နဲ့ဈေးပွဲတော်တွေမှာပါဝင်ဆင်နွှဲလေးရှိတာကြောင့်ဈေးအများစုလေးပိတ်လေးရှိတယ်လို့နေဝေးကမိသားစုတွေလည်းပြန်လည်ဆုံတွေ့ခြင်းဖြစ်ပါတယ်။ဒါအပြင်မိဘဆရာသမားတွေနဲ့ကိုယ့်ထက်အသက်ကွန်ဝါကြီးသူတွေကိုကတော်ဖို့တရင်ကျုပ်ပွဲတော်ဆင်နွှဲဖို့အဝတ်အစားအသင်ဝယ်တာလူပွဲပစ္စည်းဝယ်တာတည်တည်ဝယ်တာကတော့ချင်းတွေကိုကျိုးဝယ်လေးရှိတာကြောင့်ဈေးအများစုဟာလူစီကားပြီးရောင်းသူရောဝယ်သူတွေပါပျော်ရှင်ရတဲ့ကာလတွေဖြစ်ခဲ့ပါတယ်။အာနာသိန်းကာလရဲ့လေးချိန်မြောက်တရင်ကျုပ်မှာတော့စီးပွားရေးကျဆင်းတာငွေကြေးဖန်ပွားမှုတွေနဲ့ကုန်စည်နှုန်းမြင့်တက်တာတွေကြောင့်ဝယ်လိုအားကျဆင်းမှုရှိပေမဲ့တရင်ကျုပ်ပွဲတော်ကိုတော့တက်နိုင်သမျှပါဝင်ဆင်နွှဲကြဖို့ပြင်ဆင်နေတာတွေ့ရပါတယ်။မြင့်တက်လာတဲ့ကုန်စည်နှုန်းတွေကြောင့်တရင်ကျွတ်မှာအရင်လိုမိဘတွေကိုဖွက်ဖွက်ရရမကတော့နိုင်တော့ဘူးလို့ရန်ကုန်မြို့ပပေးတဲ့မှာနေထိုင်တဲ့အမျိုးသမီးတဦးကပြောပါတယ်။ကိုမန်ကတော့မေဆိုတော့ဟိုတပည့်ဝန်သားတွေကလည်းပါပဲလို့ပုံမန်ဘုံလေးဟိုကတော့ကော်ဖီတုံးတို့အေးလို့ပါလို့ဆိုအဲ့လိုလေးသာမန်လေးပဲကတော့မယ်ဆိုတော့တော့ပဲအနည်းဆုံး3000ခွဲတောင်ပေါ့3000ခွဲတောင်မှ PC ရခင်းပြီးတော့3မျိုးတော့ပဲရတယ်အားမမြမိသားစုများတဲ့တူတူကိုလုံးဝလာဖို့ဆောင်ဆိုင်ဒီကရောမျိုးလို့ရှိနေပါပဲ။အမအကြီးကြီးလေးတစ်မျိုးတစ်တောင်းကျော်ဆိုရှင်ပဲတက်နိုင်တော့မလဲကရောမူတော့မှာပဲ။အနိုင်လိုက်အဲ့လိုဖြစ်နေတာ။ဒီတိုင်းမလုံးချင်ပြီးကရောကမလို့ပြင်တယ်။သူ့ရဲ့ဝင်ငွေဟာတစ်လ3သိန်းဝန်းကျင်သာရရှိရာကြောင့်လက်ရှိကုန်စည်နှုန်းနဲ့လောက်ငှအောင်တုံးနေရပြီးသတင်းကြွမှာအရင်နှစ်တွေကလိုဆွေမျိုးအစုံအလင်ကိုကတော့ပစ္စည်းတွေနဲ့ကတော့နိုင်မှာမဟုတ်ဘူးလို့ပြောပါတယ်။လက်ရှိမှာတော့ပန်းတစ်တော်တလုံးကို9000ကျပ်၊ပန်းဒီတလုံးကို3000ကျပ်၊ငှက်ပြောသည့်တပီ4000ကျပ်၊အုံဒီတလုံး3000ကျပ်၊ဖျောင်းနိုင်တထုပ်1800ကျပ်၊အမွှေးနိုင်တထုပ်သေးတထုပ်ကို1000ကျပ်၊တပြေပန်းတစ်စီ1200ကျပ်အထိဈေးရှိနေတာပါ။ကိမ့်မုတ်အသေးတပုကိုအနည်းဆုံး9500ကျပ်၊မီးပုံအသေးတစ်ခုကို1800ကျပ်ရှိနေပြီးကရော့ချင်းတစ်ခုကိုအနည်းဆုံး3000ကျပ်အထိဈေးမြင့်တက်နေပါတယ်။မနက်ပြန်ဟာတရင်ကျွန်းလာပြင်းနေဖြစ်ပေမဲ့လက်ရှိချိန်ထိဈေးရောင်းသူတွေအနေနဲ့အရင်နှစ်တွေလောက်အယောင်အဝယ်မကောင်းသေးဘူးလို့ဆိုကြပါတယ်။ဈေးတွေကအကုန်တက်တယ်။ပြောင်းမမှုတစ်ပုံးတော့4000ကျော်ပါနော်။3-4ဆောက်တက်တာ။ဝယ်တာဝယ်ကြတယ်။အရင်က3000နဲ့တချင်းဆိုရင်ပြန်လည်နေအောင်ရတယ်အခုက Nest Coffee တပု K6 တထုပ် Coffee တထုပ်ပါတယ်ချင်းတချင်း3000ခွဲတောင်ဆိုတော့လူတွေကအဲ့ဒါဝယ်ပြီးကြတော့ရှားတယ်မဖို့ကြအဲ့လောက်ပြန်မရဘူးလေ9000 1000ကျတော့လေကတော့ပစ္စည်းဝယ်လို့မရလေအရင်ကဘုံတသိလေးတွေနဲ့1800လောက်တန်တာတွေကအခု1000လောက်ရှိတယ်ပတ်စံနည်းနည်းတက်နိုင်သူမဖြစ်မနေလောက်ပဲဝယ်တယ်အရင်နှစ်တွေကအလုံးမဖြစ်ဘူးလက်ရှိနိုင်ငံရေးအခြေအနေနဲ့စီးပွားရေးအခြေအနေတွေကသတင်းကြိုလာတွေဟာအရင်အနှစ်တွေကလိုစိတ်လို့ကိုလို့ပြောစရာမကောင်းတော့ဘူးလို့သူကပြောပါတယ်။အနည်းတော့မှာပေါ့ဒါပေမဲ့တချို့ကျမဟုတ်ဘူးလေးများရမလားဆိုလာကြမှာပါလေ။အားလုံးခက်ခဲနေတာလေသူသိရမလား။ဒီတိုင်းတော့လာကြတော့ကြမှာပေါ့။အဲမဟုတ်တော့ပတ်စံတော့မပိုင်နဲ့မပါလာဘူးပေါ့။လာလာတော့လာကြမှာပါ။ကတော့လည်းကွာဒီတိမ်မှုတစ်ခုပဲဆိုတော့လေ။အနာမသိခင်တို့ကတူတူမအလုံးနီးပါသူ့အမေကိုလာကတော့ကြပေမဲ့ဒီနှစ်မှာတော့ငွေရေးကြီးအဆင်မပြေတာကြောင့်ကတော့မဲ့သူလာမှာတော့စိုးရိမ်နေရပြီလို့သူကဆိုပါတယ်။ DNA ပြည်သက်တွေအနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရေးအခြေအနေတွေနဲ့အတူတိုက်ပွဲအတွင်ပြင်မိနေတဲ့အခြေအနေတွေနဲ့ကြောက်ဆုံးနေတဲ့မိသားစုဝင်တွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်ကသတင်းစကားအစီအစဉ်ကိုဆက်သွယ်နိုင်ပါတယ်။DNA ဖွဲ့သားတွေကပြည်သက်ကြီးတို့ချစ်ခင်ရသူတွေနဲ့ဒါရိုက်မဟုတ်ရင်တော့အလေးဆက်ဆုံးသတင်းတွေကိုတည်ဆောင်လာပေးပါမယ်။စစ်အတွင်းကသတင်းစကားတွေကိုပြဖို့ခြင်းနဲ့ဆိုရင်တော့ DNA ရဲ့ page messenger ကနေတစ်စိတ်လိုက်အောင်ဆက်သွယ်ပြဖို့နိုင်ပါရှင်။